မင်္ဂလာပါကျွန်တော်28ရက်ညနေပိုင်းဒီနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုးသူအောင်ပါကြောက်တော်မြို့မှာစစ်ကောင်စီတပ်တွေနဲ့အေတပ်ဖွဲ့ဝင်တချို့ပြိပခဖြစ်ပွားခဲ့ပါတယ်ဘင်းအောင်သရာအနီးရက်ွက်တွေတဲ့ဒီစစ်အုပ်စုကလိုက်လံပစ်ခတ်ခဲ့ပါတယ်မြန်မာနိုင်ငံတွင်းကိုဗစ်အခြေအနေတချို့ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျောက်တော်မျိုးမဟာမုဏိဖျားဝင်တွင်မှာစစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော် AA တပ်ဖွဲ့ဝင်တို့ချို့ပြိပခဖြစ်ပွားခဲ့ပါတယ်။သတင်းတွေအရတော့ဖျားဝင်တွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်အလက်20ထပ်မင်းဲကို AA တပ်ဖွဲ့ဝင်တွေကသိမ်းယူခဲ့တယ်လို့ဆိုပါတယ်။ဒါနဲ့ပတ်သက်လို့သတင်းကြားရပေမဲ့အသေးစိတ်ကိုမသိရကြောင်းနဲ့မဟာမုဏိဖျားဝင်တွေမှာစစ်ကောင်စီတပ်တွေတပ်ဆွဲထားတာကိုသိကြောင်းလွှတ်တော်အမတ်ဟောင်းတယောက်ကလည်းမျိုးစည်းမကိုပြောပါတယ်။ရခိုင်တပ်တော် AA သတင်းပြန်ကြားရေးတာဝန်ခံဥခိုင်ဒုက္ခကတော့အခြေတတအချင်းချင်းပြဿနာဖြစ်ခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့ဖြစ်စဉ်အသေးစိတ်ကိုတော့ဖြေကြားခဲ့တာမျိုးမရှိပါဘူးအတန်ဖိုင်ကိုလည်းဖွင့်ပြခြင်းပါတယ်ဟုတ်ကဲ့ပါခင်ဗျာဒီအဲ့ဒီနေရာမှာဒီအောက်ခြေစစ်သားအချင်းချင်းဟိုနော်လူငယ်တဘာဝဟိုနည်းနည်းပြဿနာတက်ခဲ့ကြတာတော့ရှိတယ်ဗျဒါပေမဲ့လို့အခုကတော့ဒါနှစ်ဖက်ဟိုဆွေးနွေးပြီးတော့မှအကုန်လုံးပြေပြေလေးလေးဖြစ်သွားကြပြီအခုတော့အဲ့ဒီနေရာမှာပုံမှန်အတိုင်းပါပဲမရကုန်းမြို့နယ်ဘင်းအောင်သဒ္ဒါအနီးပောက်ကွဲမှုတစ်ခုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်တွေရက်ွက်တွေတဲ့ဒီလိုက်လံဝင်ရောက်ပစ်ခတ်ခဲ့ကြတယ်လို့ဒေသခံတွေကမျက်စိမှောက်ကိုပြောပါရယ်ဒီကနေ့ဇွန်လ28ရက်မွန်းလွဲ2နာရီခွဲကနေ3နာရီကျော်အထိအနည်းဆုံးအချက်50ကျော်လက်နက်ငယ်တွေနဲ့ဇက်တိုက်ပစ်ခတ်ခဲ့ကြတာပါပောက်ကွဲတဲ့အကြေကြီးနှစ်ချက်အရင်ထွက်လာတဲ့စက္ကဆရီဘက်ကတော်တော်ထိသွားတယ်ပြောတယ်ပောက်ကွဲတဲ့လက်ဝကယုံနာမှာသူတို့တပ်ဆွဲနေတာကြာပြီအဲ့နောက်မှာတော့စပြီးတော့ပစ်တော်တာပဲလို့မျက်မြင်တွေ့သူတယောက်ကပြောပါရယ်ပစ်ခတ်မှုဖြစ်ပွားရာနေရာအနီးကိုရောက်နေတဲ့ပြည်သူတယောက်ကလည်းတနက်ဇက်တိုက်ပစ်လို့ YBS ကားပေါ်မှာဝင့်နေရတယ်လို့ဆိုပါရယ်အဆိုပါပစ်ခတ်မှုတွေကြောင့်ရက်ွက်နေပြည်သူတွေထိတ်လန့်ကြဖြစ်နေပြီးနေအိမ်တွေမှာပုန်းခိုခဲ့ကြရပါတယ်အလားတူပဲရန်ကုန်တိုင်းအင်းစိန်မြို့နယ်မှာလည်းဒီကနေ့ဘုံပေါက်ကွဲမှုတွေဖြစ်ပွားတဲ့အကြောင်းဒေသခံတွေကပြောဆိုနေကြပါတယ်ခင်ဗျာမိုးပြဲမျိုးနယ်တွင်မှနေထိုင်တဲ့ပြည်သူတွေအနေနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုတွေမလုပ်ဖို့မိုးပြဲ PDF ကဒီကနေ့ဇွန်လ28ရက်နေ့မှာအတိအပေးတိုက်တွန်းလိုက်ပါတယ်။မျိုးဥတော်လိုင်းရေကိုအနောက်ရှက်ဖြစ်စေသူတွေနဲ့စစ်ကောင်စီရန်ရဲလဲပတ်ဖို့ပါဝင်ကူညီသူတွေကိုအပြစ်ပေးရှင်းလင်းတုတ်တင်သွားမယ်လို့လည်းမိုးပြဲ PDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။စစ်ကောင်စီတပ်နဲ့အပေါင်းအပါအဖွဲ့အစည်းတွေကိုချေမှုန်းဖို့ဆိုပြီးပြည်သူ့ကာကွယ်ရေးတပ် PDA ကိုဖွဲ့စည်းကြောင်းကြေညာလိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ် PDA ခလေးကပေါ်ချင်းလောင်ကိုမတူညီတဲ့မျိုးနယ်တွေကလူငယ်တွေစူပေါင်းပြီးဖွဲ့စည်းလိုက်တာလို့သိရပါတယ်။ UNG ကဖွဲ့စည်းလိုက်တဲ့ PDF ရဲ့တစ္ဆာအဓိဋ္ဌာန်ကိုလိုက်နာဆောင်ရွက်မှာဖြစ်ပြီးစစ်ကောင်စီနဲ့ပူးပေါင်းရပ်တည်တဲ့မြည်သည့်အဖွဲ့အစည်းမြည်သည့်ပုဂ္ဂိုလ်ကိုမဆိုချိန်မုံတိုက်ထုတ်သွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ဇွန်လ22ရက်နေ့ထိတ်တိုက်တွေ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကဒုတိယဗိုလ်မှူးကြီးတယောက်အပါအဝင်၉ယောက်သေချောင်းမန္တလေး PDF ကသတင်းထုတ်ပြန်ပါတယ်တိုက်ပွဲမှာကြောက်စဲ PDF ကရဲဘော်2ယောက်နဲ့မန္တလေး PDF ကရဲဘော်2ယောက်စီကြာဆုံးခဲ့ပြီး6ယောက်အဖမ်းခံရကြောင်းလဲဆိုပါတယ်လက်နက်အင်အားမမျှတာလက်နက်ကြီးအသုံးပြုတာနဲ့အများပြည်သူထိခိုက်နိုင်တာတွေကြောင့်မန္တလေး PDF ရဲဘော်တွေလက်နက်ချလိုက်တာလို့သိရပါတယ်ရဲဘော်တချို့ဟာလက်နက်ချပြီးနောက်ပိုင်းအနီးကပြစ်တက်ခံရတာဖြစ်ပြီးဖန်စီခံလိုက်ရတဲ့ရဲဘော်တွေတရင်ကိုလည်းစစ်ကောင်စီကဆက်လက်မထုတ်ပြန်တော့တာကြောင့်ကြာဆုံးအာဇာနည်အဖြစ်မှတ်ယူလိုက်ပြီလို့လည်းဆိုပါရယ်လက်ရှိမှာအင်တာဗျူးဖြေဆိုမှုတွေကိုခိတ္တရန်နာထားကြောင်းနဲ့ပါဂျဲရိုကားပေါ်ကပြည်သူတွေဟာမန္တလေး PDF နဲ့လုံးဝပတ်သက်မှုမရှိကြောင်းလည်းထုတ်ပြန်ချက်မှာရေးသားထားပါရယ်ခင်ဗျအင်းစိန်ကျေးတော်မှာဖန်းစီထိမ့်သိမ့်ခံရတဲ့စာရေးဆရာမမတူတူတာမှာရုပ်ထုတ်စစ်ဆေးမှု၅ကြိမ်မြောက်ရှိပြီဖြစ်တော့လေမိသားစုနဲ့တွေ့ခွင့်မရသေးဘူးလို့သိရပါဗျ။လူတွေ့ခွင့်ကဖန်းစီခံရတဲ့နေ့ကစပြီးတခါမှမရသေးဘူး။ရုံချင်းနေတိုင်းရှေ့နေကိုဖုံးဆက်ပြီးမေးရတယ်။သူတို့လုံမဲ့ဟာလေးတွေရှေ့နေနဲ့တွေ့ပြီးတော့သွားပေးလိုက်တယ်။ရုံချင်းရှိတဲ့နေ့ညာဘက်တွေဆိုရင်ရှေ့နေစီကိုဘာထူးလဲဆိုတာလှမ်းမေးရတယ်လို့မိသားစုဝင်တယောက်ကပြောပါဗျ။မတူတူတာအပြင်ဖန်ဆီးခံရချိန်မှာပါဝင်တဲ့မောင်ဖြစ်သူတားဖြစ်သူမောင်ညာလူသင်းနဲ့တားဖြစ်သူရဲ့တငယ်ချင်းမောင်တီယာဆိုးတို့ကိုလည်းအခုချိန်ထိမိသားစုနဲ့တွေ့ဆုံခွင့်မရကြသေးပါဘူးမတူတူတာကိုဆွဲဆိုထားတဲ့ပုံမှန်9ကကြီးအတွက်9ချိန်မြောက်ရုံးချိန်ကိုဇွန်လ23ရက်နေ့ကတရက်လို့စစ်ဆေးဖို့ချိန်ဆထားပေမဲ့မစစ်ဆေးဖြစ်ပဲဇူလိုင်9ရက်နေ့ကိုပြန်လည်ချိန်ဆခဲ့ပါတယ်သ
ตันลีมิวมานี่ไทยเนี่ยมาดูดูดาวก็เอเบรนัสเลียนี่ญาบังกาตันเตียพิเศษเลยสุบีเอซิงဝင်เสียมาพันซีเกราเลยဖြစ်ပါတယ်ခင်ဗျာစကားတန်းဒီတာကြီးကလေးမျိုးမှာကတ်လက်ဘုံတော်ကြီးတွေအားလုံးရဲ့သဘောတူညီချက်အရလက်တလောအတုပရှိခဲ့ရင်အတုပအင်ကိုဂျဟန်တော်တွေကြောက်ရွံ့တော့မှာမဟုတ်ပဲတတ်မှတ်ထားတဲ့အချိန်တင်းညိုင်းမှာစောင့်ပြီးဆလန်နဲ့ကောင်းကြီးပေးခြင်းလို့ကိုဂျဟန်တော်တွေကဆောင်ရွက်ပေးမှာဖ
ွန်လ29ရက်ကစလို့အကျုံးဝင်မှာလည်းဖြစ်ပါတယ်။နောက်ထပ်ကြေညာချက်မထုတ်ပြန်မချင်းအခုကြေညာချက်ဟာအတိဖြစ်ကြောင်းနဲ့အတိပေးကြေညာအပ်သည်ဆိုပြီးရဟန်းတော်တွေကထုတ်ပြန်ခဲ့တာပါ။ကလေးမြို့မှာနေတိုင်းကိုဗစ်ကူးစက်လူနာအသစ်တွေ့ရှိနေရပြီးဂျွန်လာ26ရက်နေ့မှာဆိုရင်တရက်တည်းလူ22ယောက်တေဆုံးခဲ့ပြီးကလေးမြို့မှာကိုဗစ်ကြောင့်တေဆုံးရသူ100ကျော်ရှိနေပြီလည်းဖြစ်ပါရခင်ဗျာ။မော်လမြိုင်တက္ကသိုလ်မှာကျောင်းသားကျောင်းသူနဲ့ဆရာဆရာမအပါဝင်စုစုပေါင်း100ကျော်မှာကိုဗစ် -19 ပိုးစစ်ဆေးတွေ့ရှိခဲ့ရပါတယ်။မော်လမြိုင်တက္ကသိုလ်မှာကျောင်းတက်နေတဲ့အဆောင်တွေကျောင်းသူ100ယောက်ဂျွန်လာ18ရက်ကနေမကောင်းတာကြောင့်တန်ဖြူဇရက်ကနေအိမ်ကိုပြန်ပြီးကိုဗစ်ဆရာမစတင်ပိုးတွေ့ရှိခဲ့တာပါ။ဂျွန်လ19ရက်မှာတော့အတူနေအခန်းပေါ်အမျိုးသမီးပါဖျားနာလာတာကြောင့်ဆစ်ဆေးခဲ့ရာကိုဗစ်ပိုးထပ်မံတွေ့ရှိခဲ့ပါရယ်။ဒါကြောင့်ပဲကျောင်းတာဝန်ရှိသူတွေကထိတွေ့ဆက်ဆံသူ16ယောက်ကိုဆစ်ဆေးရာကိုဗစ်ပိုးထပ်မံတွေ့ရှိခဲ့ကြပြန်ပါရယ်။သူတို့ကကျောင်းမှာကျောင်းရီကျောင်းစားနေကြတာလို့မော်လမြိုင်တက္ကသိုလ်ကတာဝန်ရှိတဲ့လူတယောက်ကပြောပါရယ်။ဂျွန်လ23ရက်နေ့မှာတော့အင်ရင်းဆောင်ကကျောင်းသူတွေကိုထပ်မံဆစ်ဆေးရာမှာပိုးတွေ့ရှိသူတွေများပြားလာခဲ့ပြီးအဆောင်တွေကျောင်းသူ80ကျော်နဲ့ဝန်ထမ်း20ကျော်မှာပိုးတွေ့ရှိခဲ့တာလည်းဖြစ်ပါတယ်။ကိုဗစ်ရောဂါပိုးတွေ့ရှိသူ100ကျော်လာပေမဲ့မော်လမြိုင်တက္ကသိုလ်ရဲ့တာဝန်ရှိတဲ့သူတွေကကျောင်းသားကျောင်းသူတွေကိုစောင့်မွေးဖြည့်ဆူတာရန်နာချင်းမရှိဘဲနဲ့ဆက်လက်ဖြည့်ဆူခိုင်းနေတယ်လို့ဆိုပါတယ်။ကျောင်းရဲ့တာဝန်ရှိတဲ့သူတွေကကိုဗစ်ပိုးကူးစက်မှုနှုန်းမြင့်တက်နေပေမဲ့ဂျွန်လ28ရက်နေ့အထိတရားဝင်သတင်းထုတ်ပြန်ကြေညာခြင်းမျိုးမရှိသေးပါဘူးခင်ဗျာ။မြန်မာအိမ်မက်စီတို့ဂီတာပွဲတော်ကိုတောင်ကိုရီးယားနာမည်ကျော်ဂီတာအဖွဲ့ကဥဆောင်ပြီးဒီကနေ့ပြုလုပ်ခဲ့ပါတယ်မြန်မာဒီမိုကရေစီအမြန်ပြန်လည်နလန်ထူဖို့နဲ့စစ်အာဏာရှင်တွေကြောင့်အသက်ဆုံးရှုံးခဲ့ရတဲ့သူတွေအတွက်ဆုတောင်းမေတ္တာပို့တဲ့ပွဲလည်းဖြစ်တယ်လို့သိရပါတယ်သက်ဆိုင်ရာအကြီးအကဲတွေကမြန်မာနိုင်ငံအတွက်အလူငွေတွေလွှဲပြောင်းပေးရမယ့်အခမ်းအနားလည်းဖြစ်ပါတယ်အခုဂီတာပွဲတော်ကိုအပိုင်း၄ပိုင်းနဲ့ကျင်းပခဲ့တာဖြစ်ပြီးနောက်ဆုံးအပိုင်းကတော့ဆုတောင်းမေတ္တာပို့တာချင်းအစီအစဉ်နဲ့အဆုံးအသတ်မှာဖြစ်ပါတယ်မြင့်ကွင်းတချို့ကိုလည်းဖွင့်ပြခြင်းပါတယ်ဂျွန်လ28ရက်ညနေပိုင်းဒီနောက်ဆုံးရသတင်းတင်ဆက်မှုအစီအစဉ်ဒီမှာခဏရန်နာကြပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါမယ်